င်စားဒီအိမ်အောင်ပြုတ်ပြီးရောဒီအမှုပညာအလုပ်ကိုလုပ်ဖို့အတွက်ပေါ့နော်ဟိုအဆင်မပြေတော့ဘူးပေါ့ဘာလို့လဲဆိုတော့တင်စားအခုကလေးလဲရပြီဆိုတော့ကလေးအတွက်အချိန်လဲပေးရမယ်ပြီးတော့အမှုပညာအလုပ်ဆိုတာတကယ်တမ်းပြောရင်အရန်ကိုခက်ခဲပါတယ်အဲ့လိုဆိုတော့ကိုကစလုပ်အဲ့လုပ်တင်လုပ်နေတဲ့အချိန်တုန်းကလည်းတင်စားမှာအခက်ခဲတွေအများကြီးရှိရဲ့ဟို idea ဘိုင်းနဲ့ပတ်သက်ပြီးတော့ပေါ့နော်အဲ့လိုဆိုတော့ဒီအလုပ်အချိန်မှာကိုကအရန်ကိုစဉ်းစားရတယ်ဒီအခန်းမှာဘယ်လိုလုပ်ရင်ကောင်းမလဲဒီအခန်းမှာ item ဘယ်လိုလုပ်ရင်ကောင်းမလဲအဲ့လို့ဆိုတော့ကိုပြောမယ်ဆိုအရန်ကြွက်ကျင်တဲ့အလုပ်မဟုတ်တဲ့အတွက်ဖြစ်တဲ့အတွက်ဟိုကလေးတစ်ဖက်နဲ့အလုပ်လုပ်မယ်ဆိုလို့ရှိရင်တခြားအတွက်အဆင်မပြေဘူးပေါ့နော်အဲ့အတွက်မလုပ်ဖြစ်တာပါတကယ်တော့ပြောမယ်ဆိုတော့အလုပ်ပညာအလုပ်ကိုအရန်ကိုတဘောကြတယ်အရန်လည်း YouTube တဲပေါ့နော်တခါတလေအခုတော့မှအလုပ် TV ကြီးကြည့်ရင်းနဲ့ဗီဒီယိုကားကြီးကြည့်နေအောင်မှဟောငါဆိုရင်အဲ့လိုမျိုးလုပ်မှတခါတလေအရန်ကောင်းတဲ့ idea တွေတွေ့ရင်လည်းလိမ့်မက်နေတာပေါ့အဲ့လိုမျိုးလေးတော့ဟိုစိတ်ထဲမှာဖြစ်ဖြစ်တယ်ဒါပေမဲ့အလုပ်ပညာအလုပ်ကတော့လုပ်ဖြစ်တော့မှမဟုတ်ပါဘူးရှင်ဟုတ်တင်စားကြတော့ဟိုစီးပွားရေးလုပ်ကြည့်ချင်တယ်ဟိုအမှုပညာမှာဆိုရင်တင်စားလုပ်ခဲ့ပြီပေါ့နော်အမှုပညာမှာလည်းဟိုပရိသတ်တွေကဟိုအတိုင်းအတာတစ်ခုတည်းတင်စားအားပေးတဲ့အတွက်တင်စားကိုလုပ်ခဲ့တဲ့အလုပ်ကဘယ်လောက်ထိအောင်မြင်မှုရခဲ့လဲဆိုတော့တင်စားသိပွားပြီပေါ့အဲ့လို့ဆိုတော့ဒီစီးပွားရေးမှာတင်စားလုပ်ကြည့်ချင်တယ်ကိုဘယ်လောက်အတိုင်းအတာထိကိုလုပ်နိုင်လဲပေါ့နော်အဲ့လိုမျိုးလေးဆိုစီးပွားရေးလုပ်ဖြစ်မှာပါဟုတ်တချို့ကပြောကြတယ်ပေါ့နော်ဟိုကိုကနာမည်ရနေတဲ့အချိန်မှာကိုလည်းအောင်မြင်နေတဲ့အချိန်မှာဒီအမှုပညာအလုပ်ကိုရက်လိုက်တယ်ဆိုတော့အနိုင်ပိုင်လိုက်တယ်ပေါ့အဲ့လိုမျိုးပြောကြတယ်ဒါပေမဲ့တကယ်တမ်းပြောမယ်ဆိုလို့ရှိရင်တော့အဲ့လိုတော့မဟုတ်ပေါ့နော်ဟိုတန်းသာအသက်ကအိမ်တော်ပြုခဲ့တဲ့အချိန်ကအသက်29ဆိုတော့ဟိုမင်းကလေးတယောက်နေနဲ့အိမ်တော်ပြုလို့ရတဲ့အရွယ်ပြုတဲ့အရွယ်ပေါ့ပြီးတော့ဘဝတစ်ခုကိုစပြီးတည်ထောင်တဲ့အရွယ်ရောက်သွားလို့တန်းသာအိမ်တော်ပြုခဲ့တာပါအဲ့လိုအနိုင်နဲ့ပိုင်လိုက်တာတော့မဟုတ်ပါဘူးရှင်ပြီးတော့တန်းသာအားပေးခဲ့တဲ့ပိတ်သက်တဲ့အားလုံးနဲ့တန်းသာအရန်ကျေးဇူးတင်ပါတယ်ရှင်ဟုတ်တန်းသာဒီအမှုပညာအလုပ်ကိုတန်းသာရဲ့အဖေနဲ့အမေစုမှာခက်ခက်ခဲခဲနဲ့ကိုတန်းသာတောင်းဆိုပြီးတော့လုပ်ခဲ့ရတာပေါ့နော်ပြီးတော့စလုပ်တဲ့အချိန်မှာလည်းတန်းသာစကားအရန်ဝဲအဲ့လိုဆိုတော့အခက်ခဲတွေအများကြီးရှိရဲတန်းသာကိုဗီဒီယိုရိုက်တဲ့အချိန်မှာလည်းဟိုပိတ်သက်ကတဘောကြကြပြီမဲ့ဒရိုက်တာတွေကကြတော့ဒီတယောက်ကစကားရံဝဲတယ် तू ကတခါတလေပါပြောလို့ပြောမနာမသိဘူးဆိုတဲ့ဟာမျိုးတွေကိုအများကြီးခက်ခဲနဲ့ဖြတ်ကျော်ခဲ့ရရှိရဲ့လောက်ခဲ့တဲ့တက်တန်လည်း9နှစ်ဆိုတော့ဟိုတင်စားဒီလောကထဲမှာပြောရမယ်ဆိုကျင့်လည်နေပြီပေါ့နော်ဟိုတခါတလေလည်းအရန်လွမ်းနေဒီအမှုပညာအလုပ်ကိုအဲ့လိုရှူတင်ပုံနေတက်လာလို့ရှင်လဲတင်စားအရန်တတိရတယ်ပေါ့နော်ပြီးတော့ဟိုတချင်းနေကြလို့ရှင်လဲတင်စားတရုပ်ဆောင်ခြင်းတယ်အဲ့လိုဗီဒီယိုကားရဲ့ကြည့်ရခါကြရလဲတရုပ်ဆောင်ခြင်းတယ်အဲ့လိုမီနီမီတယောက်လိုလဲဝတ်ချင်စားခြင်းတဲ့စိတ်ရှိတည်တယ်ပေါ့အဲ့လိုဆိုဒီအလုပ်ကိုအခုချိန်မှာရက်လဲရတာပြောရမယ်ဆိုအရန်ကိုခက်ခဲတဲ့ကိုစိတ်ကိုတော်တော်ပြင်ဆင်ရတယ်ပေါ့နော်အဲ့လိုအပြင်သွားလို့ပြဿနာတွေကကိုနဲ့တက်ပုံလာရိပ်ပြီးဆိုလို့ရှင်လဲကိုကအရန်အဲ့လိုမျိုးပေါ့ကိုကအရန်ဝမ်းတာတယ်ပြီးတော့ဟိုအဲ့ဘဝလေးကိုပြန်တည်ရတယ်ပေါ့အဲ့လိုမျိုးတော့ဖြစ်တယ်ဟုတ်